တီလာရှိသူမရှိသူအများကြီးကွဲသွားတာလေရဟန်းချင်းချင်းမှာတော့မတီလာရှိတဲ့ရဟန်းလူလာတီလာမရှိရဟန်းကွာပါဆိုအဲ့ဒါပဲစေတနာရဲ့ထက်တယ်မထက်တယ်မဟုတ်ပါအလုခံရဲ့အာယုံကအများကြီးဆိုင်တယ်ဒါကြောင့်အဲ့ကြောင့်စာထဲမှာကတော့ဂျေမွန်ရအဖြစ်ပြောတာပေါ့နော်ပုံသေးတော့မှတ်မှတ်နဲ့ဂျေမွန်ရအဖြစ်ပြောတယ်လေတရိစ္ဆာန်တကောင်ကိုကျွေးလို့ရှိရင်ဘွာပေါင်းတရာချက်နာရတယ်လို့ဒါဂျေမွန်ရပြောတာပုံသေးကြီးမဟုတ်ဘူးပေါ့နော်အဲ့တော့ဒီထက်နည်းချင်တယ်နည်းပြချင်တယ်များမယ်လူတွေကိုချင်းမလို့ချင်းဘဝတထောင်ချမ်းသာတယ်လို့ဒါရင်မယားအဖြစ်ပြောပြတဲ့စကားတွေပါထက်ကြတာဒီမှာနော်ပုံသေးကြီးမှလုံးပြောတချို့ကအဲ့ဒါကြီးကင်ပြီးတော့ညင်းကြခုံကြတယ်ဒါညင်းစရာမလိုပါဘူးသူ့ရဲ့စေတနာအသေးပေါ်အများပေါ်မူတည်ပြီးတော့တဘွားဖြစ်ခြင်းနဲ့ဖြစ်မယ်နှစ်ဘွားဖြစ်ခြင်းနဲ့ဖြစ်မယ်ဘဝတထောင်တသိန်းဖြစ်ခြင်းနဲ့ဖြစ်မယ်လေပုံသေးပြောလို့မရအောင်နော်အဲ့တော့ကိုယ့်ရဲ့ဌာနတွေကြီးမကြီးသိခြင်းလဲဆိုရင်တော့အလူခံပုဂ္ဂိုလ်ရဲ့ခွင့်ငါနဲ့ဆိုင်တယ်လို့မှတ်ပါနော်ဆက်ဆက်မေကုန်မေရှောက်ကိုပြောပါရှင်ဗျာစာလောင်နေတပည့်တော်စာလောင်နေရဲ့ဟိုတရိစ္ဆာန်နဲ့အဲပြည်စုံနေတဲ့လူပဲဖြစ်ဖြစ်ယဟန်မဲဖြစ်ဖြစ်ဆိုရင်တို့ရတို့အလူခံစိတ်ကရွေးလိုက်တဲ့အခါမှာအဘလောက်ပဲဆာလောင်တရိษံကိုမမြတ်ဘူးအဒီတန်ငါတွေလူလာတို့လူတွေလူလာတို့ကြာမြတ်တယ်ဆိုရဲစိတ်ကလေးထားရပါရှင်မဒါဆိုရင်ဒါကြီးကတပီတော့စိတ်ထဲမှာတော့တရားမမြတ်တာလို့ထင်နေရှင်မဆိုင်ဘူးလေသူရဲ့ဂုံကခုနပြောသလိုလေတိလကောတမာတိကိုပညာကောကိုယ်စေတနာကိုထက်တန်စီတို့ဆိုလိုတာနော်စေတနာကိုထက်တန်စီမှုမထက်တန်စီမှုနဲ့ဆိုင်တယ်နော်သူကကိုယ့်ရဲ့စေတနာကိုဒီအလူခံပုဂ္ဂိုလ်ရဲ့အာယုံကအများကြီးထက်တန်စေတာကိုပြောချင်တာခုနကတဘာဝအနေနဲ့ကြည့်မယ်ဆိုရင်ခုနကဟိုတရိစ္ဆာန်လေးတွေကဒါချွတ်တက်နေတယ်ဆိုပြီးတော့ကျွေးမွေးတဲ့စေတနာသူ့စေတနာတာမဲစေတနာတစ်ခုသာဖြစ်တယ်နော်သူတို့လိုအပ်လို့ကျွေးမွေးလိုက်တယ်ဆိုတဲ့အပေါ်ယံ၄ပဲရှိတာကိုကကျတော့တကယ်ကိုကြီးကျယ်မြွတ်တဲ့ဂုံတွေကိုအာယုံပြုပြီးတဲ့စေတနာတွေပါလာတယ်နော်ကိုအာယုံပြုရင်ပြုတဲ့လိုစေတနာကကြီးကျယ်သွားတယ်စေတနာကြီးကျယ်သွားတယ်ဟိုလူလာချင်းတူတူပဲသူလည်းဒီဘုံကြီးကိုလူတယ်ကိုလည်းဒီဘုံကြီးကိုလူတယ်အဲ့တော့အာယုံတွေအများကြီးတွေးတောဆင်ခြင်မိလူတဲ့ပုံကိုကြတော့ကုသိုလ်ပိုရသွားတယ်တမန်ငါချင်းကအများကြီးလူလိုက်လူတဲ့ပုံကိုကြတော့တမန်ကုသိုလ်တစ်ခုပဲရသွားတယ်နော်အဲ့ဒါပြောတာဆိုတော့ကြောင့်အလူခံပုံကိုရဲ့ဒီဂုံတိတ်ခါတွေဟာသူ့ရဲ့အလူချင်းရဲ့စေတနာကိုအများကြီးပြောင်းလဲသွားစေတယ်ဆိုတော့အဲ့ဒါကိုပြောတာအဲ့ဒါကြောင့်စေတနာကကြီးသွားတာကိုပြောတာနော်လူအပ်ချင်းမလို့ချင်းအချင်းကိုပြောတာအဓိကပြောတာမဟုတ်ဘူး